BinaxNOW COVID-19 ကိုယ်တိုင်စစ်ဆေးစမ်းသပ်နည်းကိုဘယ်လိုအသုံးပြုသနည်းမစသင့်မီလက်ကိုတေချာဆေးကြောပြီးလက်ချောက်ရန်တေချာပါစေ box ကိုဖွင့်ပါ box တစ်ခုစီတွင်စမ်းသပ်မှုနှစ်ခုစီသည်ပတ်စီထားရမှစမ်းသပ်ကပ်ကိုဖယ်ရှားပါအပေါက်တွင်အပြာရောင်လိုင်းစီနေရန်တေချာပါစေအပြာရောင်လိုင်းမစီးပါကဤကပ်ကိုမတုံးပါနဲ့ကပ်ပြားကိုစပွဲပေါ်မှာဖွင့်ပြီးစမ်းသပ်မှုတစ်ခုလုံးအတွက်ပြားချက်နေအောင်ထားပါအဆက်ချသည့်ပလင်းအဖုံးကိုဖယ်ရှားပါအဆက်ချတဲ့ဟာကိုအပေါက်ပေါ်တက်တဲ့ကင်ထားပြီးထိပ်အပေါက်တွင်6ဆက်ထည့်ပါအဆက်ချတဲ့ဟာကိုကပ်ကိုမထိစေပါနဲ့အချောင်းအစုံတွင် swab ဂွန်းလိပ်အထုပ်ကိုဖွင့်ပြီး swab ဂွန်းလိပ်ကိုထုတ်ပါပျော့ပြောင်းသောအဖျားတစ်ခုလုံးကိုနှာခေါင်းပေါက်ထဲသို့ထည့်ပါတင့်နှာခေါင်းအတွင်းပိုင်းများကိုစက်ဝိုင်းကြီး5ခုဖြစ်အောင်ပို့တက်ပေးပါအဲ့ဒါကို15စက္ကန့်လုပ်ပါအဲ့ဒီ swab ဂွန်းလိပ်တစ်ခုတည်းကိုအသုံးပြု၍တင်ဤအခြားနှာခေါင်းပေါက်ထဲသို့ထဲက15စက္ကန့်ကြာစက်ဝိုင်းကြီး5ခုပြုလုပ်ကဒီအတိုင်းလုပ်ပါတင်ပြီးတော့အခါစမ်းသပ်ကပ်ပေါ်စီအောက်ခြေအပေါက်ထဲသို့ swab ဂွန်းလိပ်ထိပ်ကိုထည့်ပါအပေါ်ဆုံးအပေါက်ကိုတွေ့တဲ့အထိကောက်တွန်းထည့်လိုက်ပါ swab ဂွန်းလိပ်ကိုထိုနေရာတွင်ထားပါမဖယ်ပါနဲ့အရည်နဲ့ရောမွေးရန် swab ဂွန်းလိပ်ကို3ချိန်လဲပါကပ်ကိုမထိမိစေရန်တတိထား၍ညာဘက်ချမ်းမှစီးကတ်တော်လိုင်းကိုဖယ်ပါကပ်ဤဘက်ဘက်ချမ်းကို swab ဂွန်းလိပ်ပေါ်တွင်ပိတ်ပါကပ်ဤညာဘက်အစွန်းကိုခိုင်မြဲအောင်နှိပ်ပြီးကပ်ပါကပ်ကိုထားပြီးရလက်ကိုမဖတ်မီ15မိနစ်စောက်ပါ result ရလက်အဖြေကို15မိနစ်မှမိနစ်30အတွင်းဖတ်ရပါမည် result ရလက်အဖြေကိုဖတ်တာအရန်စောခြင်းဒါမှမဟုတ်အရန်နောက်ကျခြင်းရလက်ကတိကျမှာမဟုတ်ပါဘူးကိုဗစ်ကိုမတွေ့စီပါကအပေါက်တွင်မြင်းချောင်းတစ်ချောင်းသာစီပါမည်ပန်းရောင်တို့မဟုတ်ခရမ်းရောင်မြင်းဖြစ်မည်မြင်းဒီမြင်းချောင်းမဆိုတင်းငယ်တော့လဲဤမြင်းချောင်းတစ်ချောင်းအောက်တွင်စီးသည်ဆိုလိုဒီမှာ COVID-19 ကိုတွေ့စီခြင်းဖြစ်သည်ဒါတွေအလုံးဟာ positive လက္ခဏာစစ်ဆေးစမ်းသပ်မှုရလက်ရဲ့ဥပမာတွေပါအတောင်ပြုပြီးတော့အခါပစ္စည်းအစုံလင်ကိုအမိုက်ပုံထဲသို့စွန့်ပစ်ပါ